mingla wa samaro di ni le la ma ga digestion aro asa chi phyet de ba no lu ye khana ko atwe ma chi ni de digestion aro asa chi phyet de a chain ma pa wan na inga sai pai ni shi de bazak ka ni sa me sa u ma song me aro sa lai de bazak ka ni sai bi sa u ma song ne inga sai pai ta khu si ye long ngan saung da ri ko le la ya ma phyet de function long ngan ta win of main part adika sai pai of the human digestive system Luria inga say by no, Luia asache sane ma shine de, Luia asache pue sane ye adiga asay by ne ye, lo samche. A robatamasa da chenga, pass asay by. A fan shen, long and dawin, do ye long and dawin mo. A robatamasa da chenga, mau, bezet, bezega body long and dawin go lo bido mo. Ingestion of food, ingestion soro, palo lai daro, doin you like it. Do you like that? Tema, a sari go, do you like that? Sari go, pesate, you like that, bona. Ingestion, a sa, new chin. Maganiga digestion, maganiga cheap, I like that. By dish, barido, doarine, doarine, doarpin, cheap, yame. Gamiga digestion of starch, gamiga digestion, staff kaka, a sa, staff.Stuck a cutter to a sabi robana. By a mindless car cutter, a mindless and signed in a dadu by Sayago, cheap yabid, a sago, cheap yabid. A mindless and sign, a mindless and signed in a dadu nipin, cheap yabid. Forming of a bolus, bolus, a salon. Of a bolus first, a salon lady.A salon lady go for swallow yin, mucha like the adde, kunyde, bind the dash, sha ye. Robudu romsoro, sha ye, a ku anine, swallow yin, mucha nine ye, bullets low corre, a salon lady, for me, chipolari. A subjambiobi, mau, bezet. Ingestion of four, a sari go, mucha repsin, araga number two.Mechanical digestion by dish, doare ne, eri asa, salide asa, say by lady go, pipe like it. Chemical digestion or start by amylase, ero huabono, amylase and zinine, asari go, chi like it, araga, number two. Piome, so you know, bandita longo, guide the bono, bandilio, guide like up here, dead, asay by lady, pazetta, when warrega, ingestion of food.When I did bandy a say by lady go toane kaipia mayame, by a guy like a year bandy a say by the buying long but living to my new channel. At a damn low, a de bandy a ali or a bind by Pietuanlo, toane guy like a gun, number nis. Or a kaipia like a year bandy along go by lobido, mu chabi. Mu cha like a tema, bite him ma, by didi mu cha like a tin, samaruya beset him up by the title. The duty shinya, and I don't know by my tabido lame.အဲ့တော့ဝါလိုက်ဖို့အတွက်ကိုဆိုရင်ဝါမယ်၊သွားနဲ့ကိုက်ဖြတ်မယ်၊တတွေးနဲ့လုံလိုက်မယ်။အဲအဲ့လိုမျိုးဟိုသွားနဲ့ကိုက်ဖြတ်မယ်၊ရှာကဗစက်ရဲ့အပြင်ဘက်ကိုမထွက်အောင်လို့ကူညီပေးမယ်။တတွေးတွေနဲ့လုံလိုက်တာဖြစ်တဲ့အတွက်ပါဖြစ်လာပြီးတော့ဆိုတော့ a bolus food အစာအလုံးလေးဖြစ်လာတယ်။ဖြစ်လာတဲ့ရဲ့အစာအလုံးပေါ့နော်ခဏနေပန်းသီးအစိပ်ပိုင်းအလုံးလေး။ For swallowing added by the dash ရှာကအခုအညီနဲ့အနောက်ဘက်ကိုပို့မယ်။အစာလေးကလုံသွားမယ်။လုံလိုက်ပြီးတဲ့အခါမှာဘာဖြစ်သွားမလို့မြို့လိုက်မှာပေါ့။အဲ့တော့ဗစက်ရဲ့လုပ်ငန်းတာဝန်ကအဓိကမလုပ်ပြီးတာတော့အစာကိုမြို့ချမယ်၊သွားနဲ့ကိုက်ဖြတ်မယ်ပြလို့ရှိရင်ဘာလုပ်ပေးတာတော့အမိုင်းလေးအန်ဇိုင်းနေနဲ့ပါဇက်ထဲမှာအစာအလုံးလေးဖြစ်အောင်လုံပေးလိုက်တယ်အတန်တွက်ပတ်ပြီး mouth ingestion of food အစာကိုမြို့ပဲ mechanical digestion by dish သွားရည်နဲ့ခြေဖြတ်မယ် chemical digestion of starch by amylase amylase enzyme ဖြင့်အစာတွေကိုဘာလုပ်လိုက်တာတော့ရုပ်ပိုင်းဆိုင်ရာခြေလိုက်တယ်Formation of a bolus for a sa along lip labi for swallowing added by the dash shaye a guinine shaye a guinine mucha naye a salo little chipolare esophagus the gullet esophagus ka kajero by ronsero a sa ye mu a sa ye mu pumono to a pum changle.အဲ့ဒါဆိုရင် transfer ကူညီတဲ့ food အစာတွေကို from the mouth ပါဇက်ကနေ to the stomach အစာအိမ်စီတို့မောက်ကနေအစာအိမ်စီတို့ဂျားထဲကနေနေပြီးတော့ကူညီပေးတာဘာတူတော့ esophagus အဲ့တော့ဒီမှာက mouth ဂျားထဲမှာရှိမှာက oesophagus esophagus အဲ့တော့
mouth mouth ကနေ esophagus esophagus ကနေ blue တွေရောက်သွားမလို့ stomach တွေရောက်သွားမယ်ဒီလိုမျိုးရောက်သွားတဲ့အဆင့်ကို parastasis လို့ခေါ်တယ်လှိုင်းပုံသဏ္ဍာန်ရွေ့ရှားခြင်းလို့ခေါ်တယ်အဲ့တော့လှိုင်းပုံရွေ့ရှားခြင်းအဲ့တော့အဲ့ဒီလှိုင်းပုံရွေ့ရှားခြင်းကဘယ်သူတွေရွေ့မလဲဆိုတော့ bite ထဲမှာရှိနေတဲ့ဥတွေကရွေ့မှာဥပေါ့နော်ဥရဲ့ဟိုကြွက်သားတွေကျုံနေလျှော့တယ်ကျုံနေလျှော့တယ်ကျုံလိုက်လျှော့လိုက်ကျုံလိုက်လျှော့လိုက်နေအဲ့ဒီအစာအလုံးတွေကဘာဖြစ်သွားမလဲအရှိဘက်ကိုတဖြည်းဖြည်းရောက်သွားမှာပေါ့ဟုတ်ပြီအဲ့တော့ဗဇက်ကနေနေပြီးတော့ iso ဟိုအစာရင်မျိုးလို့ခေါ်တယ်အပိုင်းထိကိုရောက်ဖို့အတွက်အပိုင်းလေးတွေနည်းနည်းလူသေးတယ်အဲ့တော့စမတို့ကပေါ့ဟိုပေါ့အစာတစ်ခုကိုစားလိုက်ပြီဆိုတာနဲ့အဲဗဇက်ထဲမှာရှိနေတဲ့ရဲ့အစာလေးခဏနေပြောတဲ့ပန်တီအစာလေးခြေဖြတ်ဖို့အတွက်အဲဟို၃မျိုးလွှဲတယ်ပေါ့နော်ဘာတွေတော့ဆိုတော့ကာဘိုဟိုက်ဒရိတ်ဒီဒီရဲ့ဂျာလေးတမကတ်ရေးပြီးကာဘိုဟိုက်ဒရိတ်ကာဘိုဟိုက်ဒရိတ်လို့တယ်နံပါတ်2က PROTINS ပရိုတိန်းလို့တယ်3ကခါကျတော့ fat လို့ခေါ်တယ်အဆီလို့တယ်အဲ့တော့ကာဘိုဟိုက်ဒရိတ်မော်လီကျူတွေကိုဟိုစမတို့ရဲ့သတွေးထဲမှာပါတယ်ပေါ့နော်အဲ့ဒီအတွက်ခဏနေရပြောတဲ့ amylase molecule ကပိုပြီးတင်းငယ်တဲ့ molecule တွေပိုပြီးတင်းငယ်တဲ့ molecule တကြား molecule တွေအဖြစ်ဖြိုခွဲလိုက်တာအဲ့တော့သွားလည်းခဏနေရပြောနေတဲ့ရဲ့ပန်ဒီအစိတ်ပိုင်းလို့မလုပ်ပြီးတော့ဝါပေးတာဝါပေးတာဖြစ်တဲ့အတွက်စားလိုက်တဲ့ရဲ့ပန်ဒီတကိုက်ကအကိုက်အကြီးမဟုတ်တော့ဘဲနဲ့ပန်ဒီအစိတ်ပိုင်းတေးသေးသေးလေးတွေအဖြစ်ပိုင်းဖြတ်လိုက်တယ်တေးသေးသေးလေးတွေအဖြစ်ပိုင်းဖြတ်လိုက်တာဖြစ်တဲ့အတွက်မျက်နှာပြင်တေးသေးလေးတွေအများကြီးဖြစ်တယ်အဲ့ဒီမျက်နှာပြင်တေးသေးလေးတွေပေါ်မှာခဏနေရပြောလိုက်တဲ့ဘာတွေတော့တဒွေတဲမှာရှိနေတဲ့ရဲ့ acid molecule လေးတွေကခဏနေရအစာနဲ့ထိတွေ့ရတယ်အစာနဲ့ထိတွေ့တာဖြစ်တဲ့အတွက်မျက်နှာပြင်ကဘာဖြစ်သွားတော့ပို့ပြီးတော့ခြေဖြတ်နိုင်စွမ်းညားသွားတယ်အဆိုရင်ဒါလေးကနည်းနည်းလေးရေးစရာနေရာမရှိတဲ့အတွက်ဖြတ်လိုက်ပြီဥပမာတော့ဒါကပထမဆက်စပ်ချိန်မှာဆမတို့စားလိုက်တဲ့ပန်သီးတစိ်ပန်သီးတကိုက်ပန်သီးတကိုက်အဲ့တော့အဲ့ဒီပန်ဒီတကိုက်ကိုကိုက်လိုက်တယ်ဘာဖြစ်သွားရောတပါဇက်ထဲမှာရောက်သွားပြီပါဇက်ထဲမှာရှိနေတဲ့ရဲ့တဒွေးနဲ့လုံလိုက်တယ်အဲ့တော့အဲ့ဒီတဒွေးထဲမှာတဒွေးထဲမှာပါပါတော့ဆိုတော့ amylase လို့ခေါ်တဲ့ဟာလေးပါတယ် AMYLASE amylase ခေါ်တဲ့ဓာတုပိုင်းဆိုင်ရာခြေဖြတ်တာပါနော် enzyme လေးပါတယ်အဲ့တော့အဲ့ဒီ enzyme လေးကနေပြီးတော့ခြေဖြတ်လိုက်တာဖြစ်တဲ့အတွက်ခဏနေရပန်းသီးပန်းသီးရဲ့အကိုက်ကလေးကိုက်ကလေးကအဲဒီနားမှာသွားလဲခြေမယ်သွားလဲခြေလိုက်တာဖြစ်တဲ့အတွက်ပန်းသီးအကိုက်ကလေးကဘာဖြစ်သွားတော့အစိတ်ပိုင်းလေးတွေအလိုမျိုးလေးတွေ꿰ရောမယ်အဲ့တော့နော်ပန်းသီးအစိတ်ပိုင်းတည်တည်လေးတွေအများကြီး꿰ရောမယ်တည်တည်မျက်နှာပြင်လေးတွေအများကြီး꿰ရောတာဖြစ်တဲ့အတွက်ဒီရဲ့မျက်နှာပြင်ပေါ်မှာခဏနေရ acid အပြော့လေးတွေကထိတွေ့တယ်အဲ့တော့ enzyme နဲ့အစာတွေထိတွေ့တဲ့မျက်နှာပြင် area များလာတာပေါ့များလာတာဖြစ်တဲ့အတွက်ဒီဘက်မှာတစ်ခုလုံးရင်းဆိုရင်တော့ခြေဖြတ်တာကြာမယ်အစိတ်ပိုင်းတေးသေးလေးတွေဖြစ်တဲ့အတွက်ခြေဖြတ်တာဘာဖြစ်သွားလဲတော့ပို့ပြီးတော့ညံဆန်သွားတယ်ရမလားပို့ပြီးတော့ညံဆန်လာတာပေါ့အဲ့တော့ဒီလိုမျိုးပန်းသီးတစ်စိတ်ကိုကိုက်ဖို့အတွက်ကိုသူ့နာမှာဘယ်ဘာမျိုးစားလို့မျိုးတော့ carbohydrate လို့မယ် CARBO HYDRAT carbohydrate ရဲ့ protein PROTEINS protein ရဲ့သုံးပါ fat လို့ခေါ်တဲ့အဆီလိုအပ်တယ်အဲ့တော့ဒီဟာတွေအားလုံးတွဲပြီးလိုက်တဲ့ရဲ့နောက်မှာခဏနေပန်းဒီတကိုက်ကပန်းဒီအစိတ်ပိုင်းတေးသေးလေးတွေအများကြီးဖြစ်သွားတယ်အဲဖြစ်သွားတဲ့ရဲ့အစိတ်ပိုင်းတေးသေးလေးတွေအများကြီးကပြိုကွဲဖို့ပေါ့နော်ဖြက်ပြက်ဟိုပါခြေဖြတ်ဖို့အတွက်ပို့ပြီးတော့ညံဆန်သွားတယ်အဲ့တော့သွားနေနေပြီးတော့လည်းကိုက်ခြေပြေးလိုက်တာဖြစ်တဲ့အတွက် esophagus တက်လျှောက်ကိုဆင်သွားတဲ့အချိန်မှာပန်ဒီတကိုက်လုံးကြီးမဆင်သွားဘဲနဲ့ပန်ဒီအစိတ်ပိုင်းတေးသေးလေးတွေကဘုဒ္ဓထဲရောက်သွားမလို့အစာအိမ်ထဲရောက်သွားမယ်အဲ့တော့အဲ့ဒီအစာအိမ်ထဲရောက်သွားတဲ့အချိန်ရောက်သွားတာကိုဘယ်လိုခေါ်လိုက်တာတော့ parastasis လို့ခေါ်တဲ့လှိုင်းပုံသဏ္ဍာန်ရွေ့ရှားခြင်းဤဖြင့်ပို့ဆောင်ပေးလိုက်တယ်ဆက်ပြီးရောဘုဒ္ဓထဲရောက်သွားရင်တော့ stomach လို့ခေါ်တဲ့အစာအိမ်ထဲရောက်သွားပြီအဲ့တော့အစာအိမ်ထဲရောက်သွားတဲ့အချိန်မှာ produce ထုတ်လုပ်ပေးတယ် hydrochloric acid hydrochloric acid ကိုထုတ်ပေးတယ်အဲ့တော့အစာအိမ်ထဲမှာဘာလုပ်တော့ hydrochloric acid ကိုထုတ်ပေးတယ် which အဲ့ဒီ hydrochloric ကခဲတက်ပေးတယ် bacteria and provide optimum pH အဲ့တော့အဲ့ဒီ acid က bacteria တွေကိုတတ်တယ်အဲ့ဒီအပြင်အဲသူကဘာလုပ်ပြီးတော့ဆိုတော့ for the enzyme enzyme တွေကိုစစ်ထုတ်ပေးတယ် pepsin pepsin လို့ခေါ်တဲ့ enzyme တွေကိုသူဘာလုပ်ပြီးမလို့ထုတ်ပေးဖို့အတွက်လိုအပ်တဲ့ pH ကိုဘာလုပ်ပြီးတော့ဖန်တီးပေးတယ် provide optimum pH ဆိုတော့လိုအပ်တဲ့ pH ကိုလိုအပ်တဲ့ p
pH ပမာဏကိုမလုပ်ပြီးတော့ဖန်တီးပြီးတော့ထုတ်လုပ်ပြီးတယ်။အဲ့တော့အဲ့ဒီထုတ်လုပ်ပြီးတဲ့ဟာကဘယ်သူနဲ့တွားပြီးတွဲမလို့ pepsin လို့ခေါ်တဲ့ enzyme ကိုထုတ်ပြီးတာ။ pepsin လို့ခေါ်တဲ့ enzyme ထွက်လာဖို့အတွက်လိုအပ်တဲ့ pH တက်တွေကိုထုတ်ပြီးတာပေါ့ activate လုပ်ပြီးတာ။ also produce gastric acid အဲ့တော့အဲ့ဒီအချိန်မှာပဲအစာအိမ်အခြေအစာအိမ်ကနေနေပြီးတော့ခြေတဲ့ gastric juice also produce gastric juice which contain pepsinogen အဲ့တော့ pepsinogen အခါကျတော့မတက်ကြွသေးတဲ့ pepsin enzyme တွေပါဝင်တယ်အဲ့ဆိုပြန်ပြောပြီး also produce gastric juice ဆိုတော့အစာအိမ်ဟိုပါဗောအစာတွေကိုခြေဖြတ်ပေးတဲ့ဟာအစာတွေကိုခြေဖြတ်ပေးတဲ့ဟာတွေကိုထုတ်ပေးတယ်။အဲ့ဒီအစာတွေခြေဖြတ်ပေးတဲ့ gastric juice တဲမှာဘာလို့ပါတော့ဆိုတော့ pepsinogen တွေပါတယ်။ pepsinogen ဆိုတာဘာလို့ဆိုတော့မတက်ကြွသေးတဲ့မဖြစ်မြောက်သေးတဲ့ pepsin enzyme တွေပဲဖြစ်တယ်။အဲ့ဒါဆိုရင်သူ့တယ်မှာပါနော်အစာအိမ်ထဲမှာစမတို့အစာအိမ်ထဲမှာပါနေရှိတော့ protein အစာ molecule တွေကို peptide အစာ molecule အသေးလေးတွေအဖြစ် enzyme တွေကခြေချလိုက်တာပေါ့။အဲ့နော်ရှိနေတဲ့ရဲ့ပရိုတိန်းတွေပေါ့နော်ခဏနေဒီနေမှာသူကပြောရမှာ hypocalorie နဲ့ protein နဲ့ fat နဲ့ပါအဲ့ဒီ protein တွေကိုဘာလို့ပြီးတော့ peptide တွေကသေးသေးလေးတွေအဖြစ်ခြေလိုက်တယ်အဲ့လိုမျိုးမခြေတဲ့မခြေခင်မှာအစာခြေလုပ်ငန်းကိုလှုပ်ဆောင်ဖို့အတွက်မတက်ကြွသေးတဲ့ pepsin enzyme တွေကို acid ကenzyme pepsin အဖြစ်လှုံ့ဆော်ရတာမတက်ကြွသေးတဲ့ဟာတွေကိုတက်ကြွတဲ့ဟာတွေအဖြစ်လှုပ်ပြရတာအဲ့တော့ pepsin pepsinogen ကဘာလို့ထုတ်ပေးမှာတော့ pepsin တွေကိုထုတ်ပေးမှာပေါ့ one pepsinogen and counterweight hydrochloric acid which began active pepsin တို့လား pepsinogen တွေက counterweight hydrochloric acid အဲ့ဒီမတက်ကြွသေးတဲ့ pepsin enzyme เนาะ pepsinogen တွေကိုဘာလို့ပြီးတော့ဟုတ်အဲ့ဒီ pepsinogen တွေကို began ဖြစ်လာအောင်active pepsin တက်ကြွတဲ့ pepsin တွေအဖြစ်ဖြစ်လာအောင်လှုံ့ဆော်ပေးရတယ်။အဲ့ဒီ pepsin တွေကဘာလုပ်ပေးတော့ဆိုတော့ digest ခြေဖြတ်ပေးတဲ့ protein into peptide chemical digestion အဲ့တော့ peptide chemical digestion ဆိုတော့ peptide molecule တွေအဖြစ်ခြေဖြတ်ပေးလိုက်တယ်။ physical digestion take place ရုပ်ပိုင်းဆိုင်ရာပေါ့နော်တော်ခဏနေရဟိုဓာတုနီနဲ့အခြေလိုက်တယ်ပေါ့နော်အစာအိမ်ရဲ့ကြွက်သားတွေအစာတွေကိုညှစ်လိုက်တာဖြစ်တဲ့အတွက်ရုပ်ပိုင်းဆိုင်ရာအစာခြေခြင်းဖြစ်တယ်ပေါ့အဲ့ဒါ physical digestion take place by channeling ね channeling ကဘာဖြစ်တော့ခြေလိုက်တယ်ညှစ်ချလိုက်တယ် channeling ကညှစ်ချလိုက်တယ် to mix ရောလိုက်တယ် food အစာတွေနဲ့ throughout လေးဝှေ့တဲ့ enzyme forming အဲ့တော့သူရဲ့အဟာပေါ့နော်စမတို့ရဲ့အစာအိမ်မှာရှိနေတဲ့ရဲ့ကြွက်သားတွေကအစာတွေကိုညှစ်ချေလိုက်တယ်ညှစ်ချေလိုက်တယ်ဆိုတော့ဘာလို့ပြောချင်တာတော့ physical digestion ရုပ်ပိုင်းဆိုင်ရာခြေဖြတ်ခြင်းရုပ်ပိုင်းဆိုင်ရာအလုပ်လုပ်ခြင်းအဲ့တော့ရုပ်ပိုင်းဆိုင်ရာအလုပ်လုပ်လိုက်တာဖြစ်တဲ့အတွက်အစာအိမ်ရဲ့နေရံတွေညှစ်လိုက်တာဖြစ်တဲ့အတွက်အစာအပိုင်းစားတွေကဘယ်သူနဲ့ရောရောသွားတာတော့ wheat enzyme နေနဲ့ရောသွားတယ်ရောသွားရောပြီးhey miss for true out လေးဆိုတော့အဲ့ဒီအစာတွေနဲ့အဲ့ဒီ enzyme တွေနဲ့ရောပြီးခြေဖြတ်လိုက်တာဖြစ်တဲ့အတွက်အရေဓာတ်တမျိုးထွက်လာတယ်အဲ့ဒီအရေဓာတ်ကိုဘာလို့ခေါ်တော့ chymes လို့ခေါ်တယ်အဲ့တော့အဲ့ဒီ chymes ဆိုတာဘာပဲတော့ဆိုတော့အချင်ဓာတ်ပေါ့နော် so chymes ဆိုတော့အချင်ဓာတ်တွေပဲဖြစ်တယ်အဆိုရင်ပြန်ပြောပြီအဲ့တော့ net ဟိုအဟွာတော့ဖြစ်တယ် produce hydrochloric acid hydrochloric acid တွေကိုထုတ်ပေးတယ်အဲ့ဒီ wish ဆိုတော့အဲ့ဒီ hydrochloric က kale bacteria တွေကိုတပ်လိုက်တယ်ပထမစချက် and provided optimum pH အဲ့တော့အစာခြေဖို့အတွက်လိုအပ်တဲ့ for the enzyme pepsin to be added pepsin enzyme တွေကိုထုတ်လုပ်ပေးနိုင်တဲ့ pH ကိုဘာလုပ်ပြီးတော့ဖန်တီးပေးတယ်အဲ့တော့နံပါတ်2အဲ့တော့ hydrochloric ကပထမစချက် bacteria ကိုခြေမဲ့ဒုတိယတစ်ခုကအစာတွေကိုခြေဖြတ်တဲ့ pepsin တွေကိုထုတ်ပေးနိုင်တဲ့ pH ပဝင်ကျင့်ကိုဖန်တီးပေးတယ် and produce gastric juice gastric juice ဆိုတော့အဲ့ဒီခဏနေရ juice တွေပေါ့နော်အစာကိုခြေဖြတ်ပြီးမှ juice တွေမှာ which contain pepsinogen in addit အဲ့တော့ဟိုပါ pepsin တွေအဖြစ်ပြောင်းနိုင်တဲ့ pepsinogen မနိုးကြသေးတဲ့ဟာတွေကိုထုတ်ပေးတယ်အဲ့ဒါကနံပါတ်3
1 pasinogen encounter with hydrochloric acid pasinogen ne ga hydrochloric ne thi twe de a kha ba phit la do it began at the pansin no ja de pasin ni phit la de a lo pasinogen ne encounter thi twe de bdu ne thi twe do hydrochloric de ne thi twe de a chain ma tat jwa de pasin ni thwat la de a lo pasin ni so da ga ba lou pi do so digest protein into peptide အဲ့ဒီပက်စင်တွေကပရိုတိန်းတွေကိုပတ်တိုက်ဖြစ်အောင်ဓာတုနည်းနဲ့ခြေပြီးတဲ့ chemical digestion အဲ့ဒါကနံပါတ်5အဲ့ဆိုသူပြောချက်တဲ့တဘောကပက်စင်တွေကပတ်တိုက်ဖြစ်အောင်ခြေဖြတ်ပြီးလိုက်တယ် physical digestion take place by channeling to mix food throughout liquid enzyme forming chymes အစာအိမ်ရဲ့နေရံတွေပေါ့နော်ဆမားတို့ရဲ့အစာအိမ်နဲ့ရံတွေက channeling ညှက်လိုက်တာဖြစ်တဲ့အတွက်the mist အစာရဲ့အပိုင်းအစာလေးတွေက mist ရောရတဲ့ throughout လေးတစ်ခုလုံး with enzyme နေနဲ့ရောသမားနေခံရတာဖြစ်တဲ့အတွက်ရုပ်ဝတ္ထုတွေခြေဖြတ်ခြင်းကြောင့်ဗာထွက်လာတော့အရေတစ်မျိုးထွက်လာတယ်အဲ့ဒီအရေကိုဘယ်လိုခေါ်တုံးဆိုတော့ chymes လို့ခေါ်တယ်အဲ့ဒီ chymes ဆိုတာဘာဖြစ်တုံးဆိုတော့အချင်တက်တွေများတယ် chymes မှာအချင်တက်တွေပါတယ်အဲ့ဆိုရင်เออตู้โหโดตะเช่โหอตู่ชุบจี้ๆอ่ะปาสซีฟโนเจน P E P S I N O G E N ปาสซีโนเจนปาสซีโนเจนเนี่ยเอนไซม์นี่เนี่ยတွေ့လိုက်တယ်แอซิดပေါ့เนาะแอซิดတွေเนี่ยတွေ့လိုက်တယ်ဆိုရင်ဘာထွက်လာတော့ဆိုတော့ပက်ဆင်เอนไซม์ထွက်လာတယ် P E P S I N ပက်ဆင်เอนไซม์ E N Z Y M E เอนไซม์အဲ့တော့စမားတို့ရဲ့ခန္ဓာကိုယ်ထဲမှာဘာတွေရှိတုံးဆိုတော့ protein လို့ခေါ်တဲ့အဲဟိုပါဘောနော်အစာ molecule အစာအလုံးကြီးရှိတယ်နော်အစာအလုံးကြီးပေါ့နော်အဲ့ဒီအခုစားလိုက်တဲ့ရဲ့သိပ်ပန်းတီအစိပ်အပိုင်းရှိတယ်အဲ့ဒါကိုဘာတွေနဲ့သွားမလို့ဆိုတော့ခန္ဓာနေရာတွဲလိုက်တဲ့ pepsin enzyme နဲ့ခြေလိုက်တယ်ခြေလိုက်တာဖြစ်တဲ့အတွက်ဒီဘက်ကနေပြီးတော့ထွက်လာတာက peptide ထွက်လာတယ်အဲ့ဒီပတ်တိုင်းမှာခဏနေရအစာအလုံးကြီးရပါဖြစ်သွားပြီးတော့အစာလေးတွေကသေးတဲ့ molecule လေးတွေဖြစ်သွားတယ် MOLECULES molecule ရမှာဒါအမြင့်ချုပ်ရမှာနော်အဲ့တော့ပြန်ပြောပြီး starmash ဒီမှာနည်းနည်းလေးဖြတ်လိုက်ပြီးရှုပ်နေမှာဆိုလို့ produce hydrochloric acidအဲ့တော့ hydrochloric acid တွေကိုထုတ်ပေးတယ်ထုတ်ပေးလိုက်တာဖြစ်တဲ့အတွက် which kill bacteria ပထမတစ်မျိုးကဘာကိုထုတ်ပေးတော့ bacteria တွေကိုတတ်လိုက်တယ် and provide pertinent pH for the enzyme pepsin to be added အဲ့တော့နံပါတ်2အမျိုးအစားအခါကျတော့ဘာလုပ်ပေးတော့ဆိုတော့ pepsin တွေကိုဟိုအစာခြေဖြတ်ဖို့အတွက်လိုအပ်တဲ့ pepsin တွေပို့ပြီးထွက်လာအောင်လှုံ့ဆော်ပေးတယ် pH level ကိုလှုပ်ပေးထုတ်ပေးဖို့လှုံ့ဆော်ပေးလိုက်တယ် and also produce gastric juice which contain pepsinogen in it နံပါတ်3အခါကျတော့ဘာဖြစ်သွားပြီးတော့ဆိုတော့ခဏနေရထုတ်လိုက်တဲ့ရဲ့အစာတွေမှာ pepsinogen အစာရှိတယ်အဲ့တော့အဲ့ဒီ pepsin တွေပြောင်းလဲပေးနိုင်တဲ့ pepsinogen တွေကိုထုတ်လုပ်ပေးလိုက်တယ်အဲ့ဒါကနံပါတ်3အဲ့ဆိုရင်ဒီမှာပေါ့နော် P E P S I N O G E N ပက်စီနိုဂျင်တွေကိုထုတ်ပေးတဲ့ gastric juice gastric အစာခြေတဲ့အရေပေါ့နော် acid တွေကို acid ကပက်စီနိုဂျင်ကိုဘာဖြစ်ထုတ်ပေးလိုက်တော့လဲဆိုတော့ပက်ဆင်အဖြစ်ထုတ်ပေးလိုက်တယ်ထုတ်လိုက်တဲ့အချိန်မှာခဏနေရစားလိုက်တဲ့ဟာကပိုင်တော့ဟိုပန်တီအစိပ်အပိုင်းပေါ့စားလိုက်တဲ့ရဲ့ပန်တီအစိပ်အပိုင်းကအစာလုံးကဘာဖြစ်နေတော့ကြီးနေတယ်ကြည့်နေတဲ့အစာအလုံးကိုဗာနဲ့သွားမလို့လို့ဆိုတော့ enzyme E N Z Y M E S enzyme နဲ့တွဲလိုက်တာဖြစ်တဲ့အတွက်ခဏနေရဗာတက်ထွက်လာမလို့ဆိုရင် P E P T I D E ပတ်တိုက်လို့ခေါ်တဲ့အစာသေးတဲ့အစိပ်အပိုင်းလေးတွေအပိုင်းသေးလေးတွေပေါ့နော်သေးတဲ့အပိုင်း molecule လေးတွေထွက်လာတယ်အဲ့ဆိုရင်ဒီကိုပြန်သွားပြီ one pepsinogen encounter ထိတွေ့တယ် with hydrochloric acid hydrochloric နဲ့ acid နဲ့ထိတွေ့ပြီးတဲ့ရဲ့နောက်မှာ pepsinogen တွေကဘာကိုထုတ်ပြီးတော့ဆိုတော့ it began at the pepsin တွေကိုထုတ်ပြီးတယ်အဲ့တော့ pepsinogen နဲ့ hydrochloric acid တွေနဲ့ထိတွေ့ပြီး pepsin ကိုထုတ်ပြီးတယ်အဲ့တော့ဒီမှာပါ pepsinogen နဲ့ hydrochloric acid တွေပေါင်း pepsin ကိုထုတ်အဲ့ဒီပက်စင်ကိုထုတ်လိုက်တဲ့ဆိုတော့ chemical digestion ရုပ်ပိုင်းဆိုင်ရာပြောင်းလဲခြင်း
Basanega digestion ဖြစ်ပြီးတဲ့ protein into peptide chemical digestion အခုဒီမှာရှိနေတဲ့ protein ပေါ့နော် protein လို့ခေါ်တဲ့အစာအလုံးလေးကို acid acid enzyme လို့ခေါ်တဲ့ခြေဖြတ်လိုက်တယ်ခြေဖြတ်လိုက်တာဖြစ်တဲ့အတွက်ဘာရလာတော့ဆိုတော့ peptide ရလာတယ်အဲ့တော့ပြောချင်တဲ့တဘောကအစာအလုံးအကြီးကြီးကနေအစာအလုံးသေးသေးလေးဖြစ်ပြောင်းလဲလိုက်တာအဲ့တော့က chemical digestion ပါရော chemical digestion ဓာတုနည်းနဲ့ခြေဖြတ်ခြင်းphysical digestion ရုပ်ပိုင်းဆိုင်ရာအနေနဲ့ဆိုရင် take place ဖြစ်ပေါ်တယ် take place ဖြစ်ပေါ်တယ်အဲပထမဆက်စချင်းပေါ့နော်အဲ့မှာ person တွေကို peptide အဖြစ်ခြေဖြတ်လိုက်တာကဒါကနံပါတ်5အဲပြီးလို့ရှိရင်အခုဒီဘက်နံပါတ်6နံပါတ်6မှာအခါကျတော့ physical digestion take place by channeling ဘာလို့လိုက်ပြီးတော့ညစ်ပြီးဆုပ်ယူပြီးခွဲတွန်းပြီးto miss for throughout လीရောနှောပလိုက်တယ် quit enzyme ဘယ်သူနဲ့တော့ enzyme နဲ့ရောနှောလိုက်တယ်အစာလုံးနေနဲ့ enzyme နေနဲ့ရောနှောလိုက်ပြီးတော့ forming ဖြစ်ပေါ်လာတယ်ဘဒုဖြစ်လာတာတော့ chymes ကိုဖြစ်လာတယ်အဲ့တော့ chymes တဲမှာဘာတွေများတော့အချင်းဓာတ်တွေများပါပဲရမယ်တဲ့နော်ဒါလောက်ဆိုရင်အဲ့ဒါကစမတို့ရဲ့ပါဇက်ကနေအစာရည်မျိုးအစာရည်မျိုးကနေနေပြီးတော့အစာအိမ်အထိရောက်သွားပြီ။ကဲနည်းနည်းလေးတက်ပြီ။ဂျူရိုဒီနန်ဥသိမ်ဦးပိုင် First part of the small intestine ဥသိမ်ရဲ့small intestine ဥအသေးရဲ့အရှိဖတ်ဆုံးအပိုင်း။အဲ့တော့ဥအသေးလို့ပြောလိုက်တာနဲ့စမရိုရဲ့ခန္ဓာကိုယ်မှာ intestine ပေါ့နော်။INTESTINE intestine မှာနှစ်ပိုင်းရှိတယ် small intestine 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 နဲ့ large intestine အလျာကြီး large INTESTINE intestine ဆိုပြီးတော့နှစ်ပိုင်းရှိတယ် first part of the small intestine ဥအသေးရဲ့အရှိပိုင်း receive လက်ခံတဲ့ pancreatic juice from pancreas for chemical digestionအဲ့တော့ receive လက်ခံတဲ့ဘသူတွေတုံးဆိုတော့ starch ကစီဓာတ် protein အသားဓာတ် fat အဆီဓာတ်အဲ့ဒီ starch တွေ protein တွေအဆီဓာတ်တွေကိုခြေဖြတ်ဖို့အတွက်ဘသူကနေတော့ pancreas ကနေပေးပို့လာတဲ့ pancreatic juice လို့ခေါ်တဲ့ pancreas အရေတွေကိုလက်ခံတယ်အဲ့ဒါကနံပါတ်1အချက်နံပါတ်2အချက်က receive လက်ခံတဲ့ by to emulsify fat into tiny fat droplet အသေးကနေပေးပို့တဲ့သဲချေရည် by ကနေနေပြီးတော့ပေးပို့တဲ့အရည်တွေကိုဘလိုလုပ်ပြီးတော့ဆိုတော့ fat အစီတုံးကနေ tiny fat အတုံးအငယ်လေးတွေအဖြစ်အစီအမှုန်လေးတွေအဖြစ် droplet ဘာလုပ်ပြီးတော့ဖြိုခွဲလိုက်တယ်အဲ့တော့ပြောချင်တဲ့တဘောကအစီဒုံကြီးကနေပြီးတော့ tiny fat droplet အစီအမှုန်လေးတွေအဖြစ်ခြေလိုက်တယ်ခြေဖြတ်လိုက်တယ်ရမလား a form of physical digestion ဒီလိုမျိုးခြေဖြတ်လိုက်တာကဘာလဲတော့ရုပ်ဝတ္ထုပိုင်းဆိုင်ရာခြေဖြတ်ခြင်းဖြစ်တယ် neutralize acid neutralize acid ဆိုတော့အချင်းတက်ပေါ့နော် acid ကြောင့်မလို့ချင်လာတဲ့ chymes အဲ့နော် acid ကြောင့်မလို့ချင်လာတဲ့ဩဇာရည်ကို from the stomach အစာအိမ်မှာ to have optimum pH ဟောပါဘောဟို pH လို့အက်ကာလီပေါ့နော်အက်ကာလီလို့ခေါ်တဲ့အချင်းဖြေပေးက enzyme တွေကနေပြီးတော့နှစ်သက်တဲ့ pH ကိုဘာလုပ်ပြီးတော့ထုတ်ပြီးတယ်အဲ့ဒါကနံပါတ်ဘလောက်ဖြစ်သွားရေတော့ဒါက3secrete စစ်ထုတ်ပေးပါတယ် maltose အဲ့တော့ဟိုထုတ်ပေးလိုက်တဲ့ enzyme တွေကနေနေပြီးတော့ maltose ကနေနေပြီးတော့ which convert maltose into glucose maltose တခြားဓာတ်တွေကို glucose အဖြစ်ဖြိုပေးတယ်အဲ့တော့ maltase ကနေနေပြီးတော့ပါလို့ပြီးတော့ maltose ကနေ glucose အဖြစ်ဖြိုခြေပြီးမှာ maltase ကမာတိုတကြားကိုဂလူးကို့စ်အဖြစ်ခြေဖြတ်ပေးတယ်အဲ့တော့နံပါတ်၄ငါ secretic စစ်ထုတ်ပေးပါတယ် peptidase which convert ပြောင်းလဲလိုက်တယ် peptide into amino acid amino acid peptide တွေကို peptide enzyme တွေက amino acid အဖြစ်ပြောင်းပေးလိုက်တယ် peptide တွေကို amino acid အဖြစ်ပြောင်းလဲလိုက်တယ်အဲ့ဆိုရင်
ဒီရဲဟာလေးကိုနည်းနည်းလေးပြန်ပြီးတော့အနည်းချုပ်ကြည့်ရအဲ့တော့ဗဇက်ထဲမှာပေါ့နော်ဗဇက်ထဲမှာစတက်စ်တွေကိုခြေဖြုတ်စတက်စ်တွေခြေဖို့အတွက်ရရှိလာတဲ့မယ်တိုးစ်မယ်တိုးနဲ့အစာရင်တွင်းမှရှိနေတဲ့ပရိုတိန်းတွေကိုခြေတဲ့အတွက်ပက်တိုက်တွေကမော်လီကျူးအဖြစ်မော်လီကျူးအဖြစ်မော်လီကျူးတင်းရဲ့အတွက်အရွယ်တွေကိုမရောက်သေးဘူးအရန်ကြီးကိုမသေးသေးဘူးပေါ့အရန်ကြီးကိုမသေးသေးတဲ့အ
ော့ခြေဖို့လိုသေးတယ်။ထပ်ပြီးခြေဖို့လိုသေးတာဖြစ်တဲ့အတွက်သူ့ရဲ့အထက်ထဲမှာရှိနေတဲ့ရဲ့အစာတွေကိုပြန်လုပ်ပြီးတော့ခြေပြီ။အဲ့တော့ခြေတဲ့အချိန်မှာအဲ့ဒီအတွက် maltose maltose အဲ့တော့ maltose ကို glucose အဖြစ်GLUCOSE glucose အဖြစ်ဘယ်သူအောင်ဆိုတော့ malto ဆိုတော့အတူကပဲရေးလိုက်မယ်နော် MALTOSE malto enzyme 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 ကခြေဖြတ်ပြီးတယ် fat လို့ခေါ်တဲ့အဆီ molecule တွေကိုအဆီခြေ enzyme တွေကခြေဖြတ်ဖို့အတွက်အဆီခြေ enzyme တွေကခြေဖြတ်ပြီးတယ်ပေါ့ဟောပါတော့အခုဒီမှာဆိုရင် fat လို့ခေါ်တဲ့အဆီတွေကိုဘာလို့ဖြစ်ဖြစ်တော့ droplet tiny fat droplet အဖြစ်ခြေလိုက်တယ်အဲနောက်ထပ်တစ်ခုဘယ်သူအကြံသေးတော့ဆိုတော့ peptide p e p t i d e peptide peptide တွေကိုဘယ်သူအထစ်တော့AMINO amino acid အထိရောက်အောင်ဘယ်သူကခြေပြေးမှာတော့ peptide enzyme ကခြေမှာ PEP PEP TIDE peptide enzyme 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 ကခြေမှာအဲ့ဆိုရင်ပြန်ပြောပြီ maltose ကနေ glucose ဖြစ်အောင် maltose enzyme ကခြေမှာ peptide ကနေ amino acid ဖြစ်အောင် peptide enzyme တွေကခြေမှာအဲ့လိုမျိုးခြေနေတဲ့အချိန်မှာ fat လို့ခေါ်တဲ့အဆီမော်လီကျူတွေကိုအဆီခြေတဲ့ enzyme တွေကခြေဖို့အတွက်မျက်နှာပြင်ဧရိယာတွေအများကြီးဖြစ်ဖို့မျက်နှာပြင်အများကြီးပြားပွားများလာဖို့အတွက်သဲခြေရည်တွေကပိုင်းဖြတ်ပြီးရတယ်။နော်အဲ့ဆိုရင်ဒီမှာပေါ့ fat မှာ tiny fat ဖြစ်ဖို့အတွက်ဆိုရင်သူကဘာလုပ်ပြီးတော့ bile လို့ခေါ်တဲ့သဲခြေရည်တွေကပိုင်းဖြတ်ပြီးရတယ်။ဒီမှာတော့ bile လို့ပဲရည်ထားတယ် bile တဲ့ခြေပြုံပေါ့နော်ကခြေဖြတ်ပြရတယ်ဒါက main point 3ခုပြန်ပြောပြီး duodenum ဥသိမ်းဥပိုင်း duodenum ဆိုတော့ first part of the small intestine ဥအသေးရဲ့အရှိဖက်အပိုင်းအဲ့တော့စမန်းခဏနေပြောတဲ့ intestine မှာ small intestine နဲ့ large intestine ရှိတယ်အဲ့တော့ small intestine မှာဒီနားလေးမှပြန်ခွဲလိုက်ပြီး small intestine မှာအရှိဖက်က duodenum d u o d e n u m duodenum အနောက်ဖက်က ileum i l e u m ileum အဲ့တော့ first part of the small intestine ဥအသေးရဲ့ပိုင်းတော့အရှိဖက်အပိုင်းRecipe pancreatic juice from pancreas for chemical digestion of starch, protein, and fat. သူကဘယ်လိုမျိုးတော့ဆိုတာကြတော့ဒီ duodenum ဆိုတာကဥရဲ့ပထမဆုံးအပိုင်း pancreas မှာနေထုတ်လုပ်လိုက်တဲ့ pancreas အရေကိုလက်ခံတယ်။အဲ့ဒီ pancreas အရေက starch, protein, အဆီဓာတ်တို့ကိုဓာတုအနေနဲ့ခြေဖြတ်ပြီးတယ်။အဲ့ဒါကဒီပိုင်းဒုတိယတစ်ပိုင်း recipe bind to emulsify fat into tiny fat drop အဆီကိုအဆီအလုံးငယ်တို့ခြေဖြတ်ပွေဖို့အတွက် bind လို့ခေါ်တဲ့သဲချွေရည်ကိုလက်ခံတယ်form of physical digestion ရုပ်ပိုင်းဆိုင်ရာအဖြစ်ခြေမှာအဆီအလုံးကြီးကိုအဆီအလုံးသေးသေးလေးအဖြစ်လက်ခြေဖို့ bind သဲချွေရည်ကိုလှုပ်ထုတ်လက်ခံတယ် neutralizeAcid kinds from the stomach to her optimum pH for the enzyme. အစာအိမ်ရနေနေပြီးတော့ရွှေ့လိုက်ရွှေ့လာတာပေါ့နော်။အောက်ဖက်ကိုဆင်းလာတဲ့ခြေတပွက်တပြက်ခြေထပ်ပြီးသားအစာတွေကို acid ဓာတ်ကိုပြည့်ဖို့အတွက်ဥထဲမှာ acid ဓာတ်အတွက်တင့်လျော်တဲ့ pH တွေကိုဖန်တီးပေးတယ်။အဲ့တော့ခဏနေရပြောရမလား။ဗဇက်ကနေအစာရည်မျိုးကနေအစာအိမ်ထဲရောက်သွားပြီးဟိုအစာအဲ့ဒီအစာအိမ်ရနေနေပြီးတော့ duodenum ရဲ့ဘဒုအပိုင်းကိုရောက်ပြီးတော့ small intestine ကိုရောက်မှာ small intestine ရဲ့ဘဒုအပိုင်းတော့ဆိုတော့
small intestine ye a shape a bang yala, a shape a banga, jurudine. Ro at the assigntiani need what chi like ye acidiga, jurudine and hell yadwara ting, canania acidadio be able to a pH go tolo be lighter. Tolo de tema, sacre metal which convert malto into glucose. Duapapidomsero, malto de jango, glucose a pit cheap chapo a dre, malto enzyme go tobide. Secrete peptide, this would convert peptide into amino acid. Peptide ka ni amino acid ya po adwa peptide enzyme go tholo me. Aro dibe na bina ma adne chok la ra ara adiga ba be. Maltose ka ni ni bro glucose a phit pyan aw maltose enzyme go thol. Peptide ka ni amino acid ya aw peptide enzyme go thol. Fat lo kho de acid along ya patama sa sa chan aji ji. Two tiny fat thing at a sea along lady, pit on low, by low corridor, they cheap you a year ago, that can be cheap like that. Yamna, Razoy, Jurudine. A tantrapajian, Jurudine, Ute Uba. First part of the small intestine, Utea Ptamazon by Rasi pancreated juice from pancreas for chemical digestion. Pancreated julo corridor, pancreas a year ago, that can eh? Of starch, protein, and fat. Kasida, atada, acida, they go cheap, chapo, adre, pancreas, gani, nibro, yopan, kamega, digestion, locore, pilo, dadunine, chilide. Rasi bind to emulsify fat into tiny fat droplet. Asi along you go, asi among the daily epipsi anglo, pilo, corre, deche, yego, lacanide, to form physical digestion, yopan, sayan, chilide. Neutralize acid kinds from the stomach. Asaintema, canania, yulare, asalonitema, acidity, bani de adre, to have optimal pH for the enzyme pH, pawinjingo, pandibilide. Sacre metal, which convert malto into glucose. Meltos gani, glucose pay on melto de enzyme go tobe de. Sacre peptidase, which convert peptide into amino acid. But die amino acid ya are, but die enzyme go tobi. Yam. Okay, say ya. Robert Masala tempered intestine, intestine, my small intestine, a large intestine. At a small intestine, my nabine going in jurudine, ilia. A rocanania dollar daga jurudine, a rocudia by abdudo, ilia. Ilia, gajero, ute, now by. Second part of the small intestine, Udea Dudia Abai, enzyme cytoyede in the epithelial lining carry out. Epithelial cello corum, nenebima papinero, drugganide, chemical digestion. Chemical digestion, dadunine, cheap habido, of metal and peptide. Ro canide enzyme go motone, peptidoga, dadunine, cheap habilite. Epithelial lining lo kore algenatin aloama canida enzyme ego petine metal stroga chile. Very long a yango shade and has valine letambon the ataletica to increase topoazide. Safim nenebin area. Nenebin area ye a yango shirabona uye now banga a yang shade. Shira petata uye a drimper nenebinima valine lo kore a droniga. Palo Bironsero, a satiram nebingo, dozed for absorption, so you be like it. So you be there of digestive food molecule, a sound molecule go, so you dam nebin, bobido, nyare. A row valilo correhaga, a shape a maro, then dabi be, a rodaga uye alone dema, dilumio valanga, don't count it. Do a pia like that, he is going to a dilumio a bindy shime, valine dema duijong a lady shime, a row a sago chime, chill like that, do a yala that daddy go do a balo be maro, so you be me. A row, samaruya can udem abdushido, valine shide, a di valanga, absorb the safi of the intestine, uyem the nebbi machine, so you moon and a binigo, dozed. Second part of the small intestine ya dudia abai, enzyme in the epithelial lining carry out chemical digestion. Dadunina chibi de epithelial lining, epithelial lo kore alwari ma, maltose and peptide, maltose ne peptide ga dadunina chibi de. Baduro epithelial lining lo yem nyanabye ma kanide enzyme ne go. Very long.
ilian ga ayang shi de has valine tu na ma le chang bodan atlet de shi de to increase surface area so you mu myan na bian go do se de for absorption so you chin of digestive food molecule asa molecule de go ayang ji go so you be de ဟုတ်ပြီအဲ့တော့အခုအပတုတော့ဆို intestine နဲ့မှာ small intestine နဲ့ large intestine small intestine နဲ့မှာ duodenum နဲ့ ileum ဟုတ်ပြီအဲ့တော့အခုပတုကြောင့်တော့ large intestine အပေါ်မှာနော်ဟိုထိတ်ဆုံးပါမှာအဲ့တော့ large intestine မှာနှစ်မျိုးရှိတယ်ကိုလုံ colon ကိုလုံနဲ့နံပါတ်1ကကိုလုံနံပါတ်2က rectum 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 အဲ့တော့အခုပတုကြောင့်သွားမလို့ဆိုတော့ကိုလုံကိုလုံကကိုလုံဥမကြီးလို့လည်းသုံးလုံးနဲ့နော်ကိုလုံကဥမကြီးရဲ့အပိုင်းပါနော် first part of the large intestine ဥမကြီးရဲ့ပထမဆုံးအပိုင်း absorption ဆုပ်ယူပေးတဲ့ of water from undigested food ခြေလို့မရတော့တဲ့အစာတွေမှာပါဝင်တဲ့ဗားတွေကိုဆုပ်ပြီးမှရေတွေကိုဆုပ်ယူပေးတဲ့ absorption of bile salt bile salt တဲချေစာတွေကိုto pass back to the liver အသည်တို့ပြန်ပြီးတော့ပို့ပြီးတယ်အသည်တို့ပြန်ပို့ပြီးတယ်အဆိုပြန်ပြောပြီးကိုလုံ first part of the large intestine ဥမကြီးရဲ့ပထမအပိုင်း absorption ဆုပ်ယူတယ် of water from undigestive ခြေလို့မရတဲ့အစာတွေကနေနေပြီးရေတွေကိုရသလောက်သူဆုပ်ယူမယ် absorption of bile so သဲချေစာတွေကို to pass back to the liver အသည်တို့ပြန်ပို့ပြီးတယ်အတန်ထွက်ပတ်ပြီးကိုလုံ first part of the large intestine absorption of water from undigested food ခြေလုံးများတဲ့အစာတွေကိုဆုပ်ယူပြီး absorption of bile salt to pass back to the liver အသည်သဲချေစာတွေကိုအသည်တို့ပြန်ပို့ပြီးတယ်အဲ့တော့ကိုလုံပြီးရင်နောက်ဆုံးအပိုင်းက rectum rectum ကဆအိုတို့မဟုတ်အစာဟောင်းအစာဟောင်းလို့သုံးနာပို့ပြီးတော့များပါတယ် second part of the large intestine ရဲ့အနောက်ပိုင်း stool physis ပိုင်းတော့မဆင်နေ physis ကမဆင်နေကိုတူလောင်တာပြီးတယ်အဲ့တော့နောက်ဆုံးက a နဲ့ဆအိုပေါ့ဆအိုပေါ့ ejection of physis ဆိုတော့မဆင်နေကို ejection ပါလုပ်ပြီးတော့ဆွန့်ထုတ်ပြီးတယ်မကြိမ်ညက်တော့တဲ့အစာတွေကိုအပြင်ဘက်ကိုဆွန့်ထုတ်ပြီးတာက ejection ရမလားအဲ့တော့အခုဆမတို့တွားလိုက်တာကအာလုံပေါင်းဗန်နပိုင်းဖြစ်သွားတာတော့မောင်း esophagus stomach duodenum ileum ကိုလုံး rectum anus 1 2 3 4ပိုင်းဖြစ်သွားတယ်အဲ့တော့ဒီအပိုင်းပေါ့နော်ဒီအပိုင်းအခါကျတော့အစာခြေတဲ့အပိုင်းကိုဒီမှာအရင်ဆုံးတစ်ဖြတ်ဖြတ်လိုက်ပါပြီအရင်ယူရှိသွားမှာဆိုလို့ goodbye class